General Lu, yeah, weekly word with Dr. James. Yeah, special General Lu, the series in Indianapolis, eh? General Lu, there. The episode, General Lu, the series, Shikhu Miao, but no? The special, weekly word special, Shikhu Miao, ma. General interview Lu, yeah, but eh? That we can check. Do we, General, people, yeah, do it, General, yeah, crypto night again. Yeah, young in, but no? General, yeah, brother. ဒီတယောက်ဖြစ်တဲ့ကျွန်တော်မစ္စတာတူဂင်သူ့ကိုကျွန်တော်ခေါ်ပိတ်ထားတယ်ဒါအရင်တော့ကတော့ကျွန်တော် လုံးဆောင်သွားတယ်ပေါ့เนาะဒီကျွန်တော်တို့ရဲ့ဒီဝီဒီယိုအစီအစဉ်မှာပထမအဆုံးကျွန်တော်ကိုအချံပေးလဲကျွန်တော်လုပ်ပေးမယ်ဆိုပြီးတော့မှာကျွန်တော်ကိုပြည်ပြီးမှဒီပေးခဲ့တဲ့လူဖြစ်တဲ့အပြင်ကျွန်တော်တို့ဒီ SBMC ဒီ Maryland ก็ว่าได้แท้กว่าเนาะตัวตะแกเดียวผิดเลยสรุปดีกะนี้ตัวพยาศิษย์ลาญญาหมู่เนี่ยตัวดีบิสเนสไลน์ของตัวอ่ะဝင်ทัวร์ပြီးတော့มาไอ้ဒီကနေพยาศิษย์เนี่ยมาซ้ําหมู่เนี่ยဒီအောင်မြင်မှုတွေကိုကျွန်တော်တွေ့ရတယ်လीတွေ့ရတဲ့အတွက်ကြောင့်အဲ့ဒါကြောင့်ကျွန်တော်သူ့ကိုအင်တာဗျူးလုပ်လဲအရောက်တိုင်းလဲပဲဒီဒီဆောက်ဆက်ရှိစေဖို့ရအတွက်ဆိုပြီးတော့ဒါကျွန်တော်တို့ဒီအစီအစဉ်ကိုလုတ်ဆောင်
ဒီအမှုတော်ဆောင်လိုင်စင်နဲ့ယူထားတဲ့ပုံကူဖြစ်ပြီးတော့ဒါပေမဲ့ဒီ business ကိုလည်းပဲသူကလုပ်တဲ့ပုံကူဖြစ်တယ်။တနည်းအားဖြင့်ပေါ်လူလို့လို့ပေါ့။နော်တက်ရှင်ချုပ်ပြီးတော့သူတို့အမှုတော်ဆောင်နဲ့သူမျိုးပေါ့နော်။ဒါကြောင့်ကျွန်တော်တို့ကဒီရှင်းရှင်းကျွန်တော်ရဲ့ဒီ ตลอดเลยคิดว่าได้คามาที่บิสซิเนสแบงค์ก็จนเราไม่แลจริงๆถ้าจนเราตลอดแล้ววาตนาปาดุแล้วแต่ลงแล้วไปจนเราลาไทยโลกกองๆยากเลยเราไม่ใช่ป่ะเออแล้วตะบายก็อลุโลเองเนี่ยบิสซิเนสโลเองเนี่ยแล้วจนเราลุกขึ้นมาไปอะคู่จ้ะเราจนโปรแกรมนี้ม้าลาได้อาคาจ้ะเราเนี่ยลุกขึ้นไม่ใช่เป็นแม้พยายามทะคินก็ดีก็จนอีเกมโนหลูๆမျိုးกูเนาะตัวที่ตะแกกูที่ไฟร์ป่ะเนาะตะแกกูออนไฟร์ဖြစ်สิได้อะหมู่เราด้วยตลอดกองที่บิสซิเนสด้
Do business till I come, so we don't have money. The room will be all water. No, I don't know. Tony Lagome, the Kenny Pura, Joala, the Tai, all a shame on it. General Pia, the King, General Ruku, Chit, Pia, General Ria Boa, that I will save us out of here. General Aintai will save us out of here. General CY will save us out of here. Amen. General Pinya, you will save us out of here. Hallelujah. Now, beginning the sugar, Piana, Siba, Quere, Piana, Pinya, in a Quere, General Pinya Shaya, Uma Mulu, South of Piano. Not to show at 99 at Piana, Quere. ပြီးတော့မှဒီဖျားတရားကိုကျွန်တော်တို့အတုံးချလာပဲရှိတယ်ဒါပေမဲ့ဖျားကအားလုံးကိုအုပ်စိုးလဲကျွန်တော်တို့ကိုပို့ဆောင်လဲဆိုတာကိုကျွန်တော်တို့ကမေ့ပြီးသူကဇင်းမြစ်ဖြစ်တယ်သူကဆိုးစိတ်ဆိုတာကိုကျွန်တော်တို့ကမေ့ပြီးတော့မှကျွန်တော်အမြဲတမ်းခွဲခြားခွဲခြားလုပ်တယ်အဲ့ဒါတတိထားဖို့နဲ့နော်ဒီပြီးခဲ့တဲ့တပတ်ကလည်းကျွန်တော်တို့ထဲကဒီ business ပြာမစားတဲ့သူကိုကျွန်တော်အင်တာဗျူးလုပ်ခဲ့ကြတယ်လို့ပဲဒီကနေ့ဒီအပတ်မှာတော့ကျွန်တော်တို့ဒီကင်းနေပေါ့လေကျွန်တော်သွားကြမယ်ခဏလေးစိတ်မသွားခင်မှာစက်ကကြရောင်းလေနော်ဝိညာဉ်တော်ဖျားကိုတော့လက်ဝယ်သူစက်ကအနန္တကြပါ၏အာမင်အာမင်အာမင်ကဲဟုတ်ကဲမစ္စတာကင်းတော့ဒါကျွန်တော်ကတခါတခါတည်းကနောက်ကြလည်းစိတ်သွားကျွန်တော်စိတ်ဂျင်းစ်လို့ပြောတော့ကျွန်တော်သူ့ကိုစိတ်သွားမှဆိုပြီးတော့အားလုံး
တကယ်ပါပဲသူလည်းကျွန်တော်အားကိုးရတဲ့အထက်မှာတယောက်ပါတယ်ဖခင်ကြီးကိုလည်းရှိပါတယ်เนาะကျွန်တော်
ဟုတ်ဒါမဲ့တော့ကိုကတော့ကင်မရာရှိမှာဆိုတော့ဒါကျွန်တော်သူ့ကိုကျွန်တော်လာကျွန်တော်ပြန်တက်နေကျွန်တော်မိတ်ဆက်ပေးရမှာတချို့လက်တီဗီတာဖြစ်မှာပါအဲ့တော့ကျွန်တော်မိတ်ချင်တာကဒီလိုဘစ်နက်စ်တဲကိုဝင်လာဖို့ရအတွက်ဖျားသခင်ရဲ့ပို့ဆောင်မှုနဲ့ဒါမှမဟုတ်ရကိုကဘယ်လိုဖျားသခင်ရဲ့ပေါ့နော်ဒီလမ်းပြမှုကိုရပြီးတော့ဘယ်လိုအိုင်ဒီယာရပြီးတော့မှစဖြစ်သွားတယ်လဲဆိုတာလေး
ဆရာဆရာတို့ဂျီဂျိုတင်တဲ့အကြောင်းတရားသူတို့ဝက်ဘ်ဆိုက်တွေတော်တော်များများရှိပါတယ်မင်းစထရီဒါပေမဲ့ဆရာလူကွန်မစ်မန့်ထားပြီးတော့အပတ်တိုင်းအပတ်တိုင်းပရိသတ်ပဲဖြစ်ဖြစ်ယုံကြည်သူတွေအားပေးနိုင်တာဆရာတယောက်တည်းပဲရှိသေးတယ်ထင်တယ်တော့ဟောတကဘာလုံးမှာပေါ့နော်တကဘာလုံးတို့ဘမအတိုင်းဝဲထဲမှာဆိုလို့ရှိရင် ကဘာလုံးထဲမှာဒီနေရာမှာတော့ကျွန်တော်တယောက်ထဲပေါ့ဒီပြနေရာတော့မသိဘူးမသိတော့လို့ပဲဆရာဆရာရဲ့စက်ကချင်းဆရာရဲ့အချိန်ပြီးနိုင်ချင်းကွန်မစ်မြအရန်ပဲကိုယူတဲ့အကြောင်းကျွန်တော်အရင်ဆုံးပြောချင်တယ်ဟုတ်ကဲ့ပထမဆုံးတော့ကျွန်တော်ဒီလိုအချိန်မျိုးမှာဖျားတခင်ကိုပဲကျွန်တော်ပထမဆုံးကြီးစုတင်တယ်ကြီးတော့ချီးမွမ်းချင်တယ်ဒုတိယအနေနဲ့ကျွန်တော်မွေးပါမွေးပြီးတဲ့ကျွန်တော် ကျွန်တော်ငွေစင်ကလေးကကျွန်တော်အသက်ဆူတောင်းပြီးအမေအမေကိုလည်းကျွန်တော်တရားတတိယစီချင်တယ်တတိယချင်တယ်ပြီးတော့အမျိုးသမီးကိုလည်းကျွန်တော်အထူးပဲကြီးစုတင်တယ်စီးပွားရေးလုပ်တဲ့အချိန်မှာအမျိုးသမီးကတော်တော်လေးအကြီးကြီးတယ်သူရဲ့အားပေးခြင်းကလည်းညာကြီးဟိုဟာဂုံပြုရမှာဖြစ်တယ်ပြီးတော့တတိယအနေနဲ့တော့ယုံကြည်သူအယောက်တိုင်းပေါ့နော်ကျွန်တော်အသက်ဆူတောင်းပြီးတဲ့အဖွဲ့အမျိုးအထူးတစ်ဖြင့်နောက်ခံရ
ကျွန်တော်တို့ဒီတင်နန်းပေးမယ်ဆိုရင်တော့ဒီမှာကျွန်တော်ချက်ပေးသွားလို့ရတယ်။ဟုတ်ကဲ့။ကောင်းပြီအဲ့ဒီတော့ဒီနောက်တစ်ချက်အနေနဲ့ကအဘယ်လိုအဲ့လိုစီးပွားရေးနဲ့အခုဒီလက်ရှိလုပ်နေတဲ့ဥစ္စာဒီလုပ်ငန်းပေါ့နော်။အဲ့ဒါကဟိုဥစ္စာပေါ့အသက်အမခံ။အသက်အမခံ။အသက်အမခံသွားဥစ္စာပေါ့နော်ဒီလုပ်တဲ့လုပ်ငန်းပေါ့။ဆိုတော့အဲ့ဒီကိစ္စကိုနော်ဒီကေမနီနဲ
ကျွန်တော်ကြည့်တဲ့နဲ့အော်ကျွန်တော်ဗမာပြရလာတဲ့များတော့အဖြစ်ကျွန်တော်တို့95 85%လောက်တော့ကျွန်တော်တို့ဒုက္ခတဲ့ရီဖျူဂျီနဲ့လာကြတယ်လေဆိုတော့ကျွန်တော်ဒီနိုင်ငံမှာရောက်တဲ့ခါမှာတော်တော်လေးကိုကျွန်တော်တို့စိတ်ဓာတ်ကြတာတို့စိတ်ဓာတ်နှိမ့်ချတာတို့အများကြီးရှိတယ်လေဒါပေမဲ့ကျွန်တော်ရောက်ခါစတော့ကဆိုလို့ရှိရင် ဆက်ယုံမှာလို့တော့လို့ရမယ်ဒါပေမဲ့တသက်လုံးမလို့ဘူးဆိုတော့ကျွန်တော်ဆုံးဖြတ်ပြီးသားဆိုတော့တသက်လုံးမလို့ဘူးကိုပိုင်စီးပွားရေးတော့လို့ရမယ်ဆိုတော့ဟိုဟာစိတ်ထဲမှာကျွန်တော်ဆုံးဖြတ်ပြီးသားအဲ့ဒါနဲ့ပတ်သက်စက်စက်စက်ပြီးတော့ကျွန်တော်ဟိုကိုပိုင်စီးပွားရေးနဲ့ပတ်သက်တဲ့ဟာဆက်ကျင်တဲ့အခါမှာဘုရားတခင်ကဖွင့်ပြပါကျွန်တော်ရောမအိုးအိုဝါရာထဲမှာဘုံတော့စက်တုံးစက်ချောက်
ကျွန်တော်ကူတော့အခုအလူငါလောက်ခေါင်းဖြစ်ကြဤလို့ပြောတယ်လို့ပဲလေခတိနော်အရာဟာကူတော့ဌာနဖြစ်တယ်စီးပွားရေးအိုင်ဒီယာတွေလဲလုတ်ဖို့အိုင်ဒီယာတွေဖျားသခင်ဆရာဖြစ်တယ်ဖျားရှင်အတွက်လည်းဖြစ်တယ်ဖျားဘုန်းတော်သင်ဆရာဖို့အတွက်လည်းဖြစ်တယ်ဆိုတော့ကျွန်တော်အဲ့လိုပဲကျွန်တော်ဖြီးနိုင်တယ်အချားလူရောသူတို့အိုင်ဒီယာပလန်နင်းတွေဆိုပြီးကျွန်တော်အကြောင်းရင်းခံလာတော့ဒီကျန်းစာဟုတ
ဒီဘက်ကနေပြီးတော့ဒီစီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့တက်တဲ့ခံချက်တွေကိုကျွန်တော်တို့ကဒီဥစ္စာပေါ်တင်ဆက်နေတာပြောပြောကြပါစို့เนาะအင်တာဗျူးလုပ်နေတဲ့တက်တဲ့ခံပေးနေတဲ့ဆိုတော့တချို့အနေနဲ့လဲအအောင်အအောင်လေးမယ်အဘလို့လဲဆရာကဒုတိယအချိန်ကြွားလာခြင်းကနေပြီးအခုတော့စီးပွားရေးတွေဖြစ်ပါလာခုနကျွန်တော်ပြောပြပါပြီကျွန်တော်စိတ်ထဲမှာပေါ်လာတဲ့အတွက်ကြောင့်အဲ့လိုမျိုးစဉ်းစ
ကျွန်တော်တို့ဒီလောကမှာဘဝတက်တာနဲ့ပတ်သက်ပြီးပလန်ဆွဲတဲ့အခါမှာတော့နောက်အနှစ်တရာလောက်အထိမကြွလာသေးဘူးဆိုတဲ့သဘောမျိုးနဲ့ပြင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုမှမဆွေးရောက်ဆရာမရှိတော့ဘူးကိုရောလူစီချင်တာကလုံအင်ကရင်ကြိုးစားရင်းနဲ့ဘုံဆိုကျွန်တော်တို့ကိုခေါ်သွားမှာဖြစ်တယ်မှန်ပါတယ်အချိန်ကာလအရာကျွန်တော်တို့ကအချိန်မီးဖြစ်နိုင်နေပြီတို့တော့ကျွန်တော်တို့အပိုင်
ဒီဘွားကြီးကိုကမ္ဘာကုန်းခံစားဖို့အတွက်သူတို့လှုပ်ကြတယ်နောက်တချို့ကဖျားကိုတုံးတယ်ဒါပေမဲ့အခုဒီမှာခုကျွန်တော်ညီအကိုတွေကဖျားကိုတုံးတာမဟုတ်ဘဲနဲ့ဖျားအတွက်ကိုပါပြီးပါဝင်ခြင်းတဲ့အတွက်ကြောင့်အခုဒီကကျွန်တော်နော်ဒီမဟုတ်လားကိုကင်းဆိုလို့ရှိရင်သူကဖျားကလည်းမရှိကြတဲ့ကတကယ်ကိုဆက်ရီဖီရှယ်လေးနဲ့သူကပါဝင်တဲ့လူဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့သူကပါဝင်မှုလည်း
ဟုတ်ကဲ့ပါဘုရားဒီနေ့ကျွန်တော်တို့ကဘုရားသခင်ကိုဝိညာဉ်ရေးအောင်မှာဆိုရင်လည်းမလားတို့ဘွားပြီးတော့မှပါဝင်နိုင်အောင်မိသားစုကြီးရမှာဆိုရင်လည်းပဲကျွန်တော်နဲ့ငွေကြီးကလုံးဝအခက်အခဲမရှိပဲနဲ့ဘုရားသခင်ကကျွန်တော်တို့ကိုဆင်းရဲရဲနဲ့မနေစေချင်ဘူးเนาะဘာကြောင့်လဲဆိုတော့သူ့ရဲ့ခြေသူ့ရဲ့လက်သူ့ရဲ့သားသမီးများဖြစ်တဲ့အတွက်ကြောင့်သူ့ဘုန်းတော်ထင်ရှားဖို့လို့ပြောတဲ
ကောင်းစားခြင်းကိုမြင်ချင်တဲ့ဘုရားတခင်ပဲတဲ့အာမင်တော်သမီးတွေကျွဲဝချင်းချမ်းသာခြင်းကိုနိုင်ဝမ်းသာတဲ့ဘုရားဖြစ်တယ်လို့ပြောတယ်ဒါကြောင့်အထင်မှန်တဲ့အာမင်ကျွန်တော်တို့ဒီအရာကဘုရားအတွက်ပုံပြီးပါဝင်နိုင်ဖို့ဖြစ်တယ်တော့ဒီမိတ်ဆွေဆွေနဲ့မရှိကြတဲ့ကပါဝင်တာเนาะမရှိကြတဲ့ကကျွန်တော်တို့အောက်ပါတယ်သူလာကအဲ့လိုပဲဆိုဆေးအောင်မလုပ်တယ်လို့ပြောတော့မှာဟုတ်တယ်เนาะ
ဖျားကိုဘယ်လိုလုပ်ပေါ့နော်အဓိကဒီပြင်ဆင်မှုအပိုင်းနဲ့ဖျားကိုဘယ်လိုအားကိုးမှုအပိုင်းကနေပြီးတော့လက်တွေ့ เนาะဘယ်လိုစီအဲ့ဒီဒီ business ကိုလောက်ဆောင်တယ်လဲဆိုတော့လည်းနည်းနည်းတက်တင်ခံပေးမလားအော်အဲ့ပြင်ဆင်မှုပြီးရင်တော့fake ယုံကြည်ခြင်း
So you just remember machine and me out see ya kill let to don't lo ya le yong chi chin la si phoi no mo even kiri ta khu khu bo mo chano a ne ne business ma let to you tong ya la yeah so yeah phaya thi khin ya chano su tong ni le vision le tui le mission le shi le da mai let to you twa lo ka ro ba ma phit la bo mo lu so wa si phoi ya so big dream big action a chi chi lo yu ya me so yong chi chin ยอมจิจินอ่ะเลยจนตบจ้ะพยาทะคินโหมูฟสิได้อายายอมจิจินเนี่ยไอ้นี่รอโอเคมั้ยอ่ะไอ้นี่ยอมจิจินกูกูบลูรู้ปิสุปิ้วถ่องได้เลยสัวเลยเนเน่เปียวๆเปียมล่ะเอ้ยอมจิจินตบเลยเอ้ยตะบลูสีบ่ายอมจิจินเนาะเฟคเปียวอมจิจินปิ้วลงสิพอซิทีฟเอ้ยอะโลดีซอกเลยเอ้ยบลูปิ้วอยู่เลยดารอนี่นี่ชินเนี่ยอะเหมะจนเราไม่ยาเลย ยอบิสเนสว่าเบลูผิดล่ะมั้ยแหละไม่ติดเลยだแม้ผิดนี่แหละจนเราอ่ะดิลูอเส้นยောက်นี่แหละอุบมาว่าซีเวลุตั้วได้ค่ะว่าเสียดีเอาตังเงินจริงๆหูมาก่นี่ล่ะลิสินบ่มาเอ้ามิมิกูกูมิมิเอ้าย่ะเลยสู้ย่ะเลยเอ้ากูกู้หากูเมียนย่ะเลยยงจริงๆจี้ย่ะเลยวิชั่นปีนี่ย่ะเลยสอกูปีดลูกูเปียวดลูกูเมียนดลูกูผิดล่ะเลยยงจริงๆเอ้อสอซีบวยมาเลยไอ้หลูเว้ยจนเราอ่ะอ่อมเมียนมั้ย เนาะจนว่าอ่อมเมียนย่ะมั้ยจนว่าซีบวยอ่อมเมียนย่ะมั้ยคัสตอมย่ะๆจนเราก้งขอย่ะมั้ยสรว่ายงจริงๆอ่ะมันน่ะถักกระเดะอ่ะจนเราไอ้หลูท้าย่ะล่ะเออแล้วตะเช็ดก็บอกเลยเนเน่ถอดพี่แล้วมาติบิวิญญาณตัวก็สั่นตัวมาสรแล้วโอเคว่าเนเน่เนี่ยชูท้ากะล่ะไม่ติดだแม้พยาทะคินเนี่ยเฉยแรกมาตัวนายเนี่ยกูเลยเฉยแค่ล่ะพี่เออเอาล่ะโอเคๆแล้วจะบอกเลยสรอ้าลงอ่ะโพสิทีฟทิงกิ้งสรแล้วตะบอจ่ะ ติดปอกจ่ะเลยยงจริงๆชื่อพูดรู้อะไรสรอะเมียสุกะติจ่ะน้าเลยจ่ะไปโยเลยโยตัดจ่ะไปมั้ยตะแกนั้นบลูสุสีบีตีสอกอยู่อะมะเลยสรแล้วอไปมาเนาะตะชู่กะไล่ไม่มีจ่ะอ๋อเนาะเอ๊ะแต่มาบลูเฉิงเปลี่ยนเส้นพี่แล้วมาเซ็ตกะเตะงานะนี่เนเน่ลิอ๋อโอเคๆสออะจนเราคาจุเฉ็ดตอจนเราพยาทะคินอะด้วยทูช้าได้หลูผิดขึ้นเลยอาเมนสอทูช้าได้หลูผิดขึ้นเนาะตัวเนี้ยแท้จนเราพยาทะคินเนี่ยเฉิงอยู่ดาแล เมียสิจินเนี่ยอืมสรุปมันเนี่ยถ่าราเนี่ยจนเราไอ้มานี่ลงสิอืมไอ้มานี่ลงสิจนเรานานๆนี้แล้วเฉิงอยู่ปิ๊ดพยาธิคินเนี่ยพยาธิคินเนี่ยไม่ทายอ่ะคุยเนี่ยอืมปิ๊ดตะคาลีตรงนายตะคาลีเสร็จไตดอเลยมันเนี่ยไปอ้าลงหมดจนเราอยู่ไล่ตาไล่พยาเนี่ยเฉิงอยู่ดาเฉิงอยู่ดาเฉิงอยู่ดาบลูเฉิงอยู่ดาเลยสุตองเลยจันทร์สุตองเลยจันทร์สัพพะเมตะคาลี friendship เดี๋ยวจันทร์ว่าอาชาโรบาตาสกาโรยันยงเลยเลยใช่ไหมสำหรับจันทร์ว่าสุดท้องเนี่ยอย่าอารมณ์ฮะสรุปอาเชิงอารมณ์75%น่ะจันทร์ว่าอาชาโรบาตาสกาเนี่ยสกาเพียวเลยอาชาโรบาตาสกาสุรากันเนาะที่มายงจีปีตาลูเลยย่าเลยลูเลยอายชิมเลยตะชั่วยงเนี่ยไม่ย่าได้เลยลูชิมเลยตะชั่วก็เนาะน้ำไม่เลยกูไม่รู้จริงเลยลูเลยชิมเลยอือฮึไอ้ล่ะก็พยาก็ไปได้สุเยซูตะคู่ผิดเลยนอกพี่แล้วมาตู้เนี่ยทูชาติติเช็ดก็บาเลยสุรแล้วเรา
ကျွန်တော်ဝင်ဝင်ကြီးကျွန်တော်ရောင်းအားပြန်ကြည့်လို့ရှင်ကျွန်တော်ဖျားသခင်နဲ့အချိန်များများယူတဲ့လကအများဆုံးဝင်ဝင်ပေါ်နဲ့လာဟုတ်ရဲ့ရတခါလေးအေးရတာအေးဟုတ်ကဲ့တခါတခါလေးအေးရထားပြအလုံးများကြီးရှိတယ်လေဖုန်းခေါ်ဆရာပြဿနာဖြေရှင်းဆရာဟူသွားစာဒီဆရာဆရာရှိတယ်အဲ့ဒီအချိန်အဲ့ဒီအများလို့ရှင်ညများလို့ရှင်ဝင်ဝင်ကနည်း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 ဖြစ်သွားတယ်ဆိုတော့ကျွန်တော်အနေနဲ့တော့က
ดีเอ็นโอดีตัวเด็กขนาดเขาชิบุเลยจะน้องมามีแต่เจ้าบุเลยตู้ก็ลุ่มยากไม่ได้โอ้เบสไลฟ์ชิบุตลาดเลยตู้ก็อารมณ์ยากลงโอ้เบสไลฟ์ชิบุชิบุเลยอ๋อแต่ส่วนอารมณ์ยากอย่างงี้เลยไปรู้ๆพยายามจะเขียนเนี่ยเขียนรู้ยากบ้ามาล่าสุดยังไม่ได้ขามาอ๋อเลยจะน้องอารมณ์ยากไปให้สุดเนี่ยขาดแรงทาร์เต้ซวยปูทาร์ไปพยายามจะเขียนเนี่ย ตายอยู่เฉยอยู่อะไรโอ้ได้ครับผมบ้าจังเฉยอยู่อารมณ์ยากเลยตัวจ้าพยายามเนี่ยมีอะไรเฉยอยู่ยากเลยได้จ้า
ကျွန်တော်တို့ကတရားဟောမှာတသက်တိခါမှာဖရာကြောင့်မှာဖရာရဲ့နာမည်နဲ့အတင်းတော်ရဲ့နာမည်နဲ့အဖွဲ့ရဲ့နာမည်နဲ့ပါဝင်မှအမှုတော်ဆောင်လည်းလုပ်ထင်နေတာ။တကယ်ဆိုလို့ရှိရင်ခရိယန်တယောက်ယုံကြည်သူဖရာသားသမီးရဲ့တယောက်မှာဖရာအားကိုလည်းမိသားစုအတွက်တော်လောကဘာအတွက်လောကအားလုံးလှုပ်ဆောင်ခြင်းအလုံးစုံကဖရာအလုံးလုပ်နေခြင်းဖြစ်တယ်ဆိုတာမမေ့ဘူး။အာမင်တခါကျွန်တော်စီးပွားရေးစလုပ်စလုပ
กูเยปะกันขึ้นเทอโหจนทมิ้นซ้าลงไม่อยากอ๋อตรุหลูริยะจนพยาธิเนี่ยจนสกาပြောတာหลูริยะติญเนี่ยซ้าบุทมิ้นปะกันเทมาเตปัดฉิมาปะลุยะเลยแล้วจนบาสิ้นซ้าไปเลยสอปะลุไม่ได้อ่ะสาจนซ้าเมลุ ตอนนี้พยาธิเขียนสิจนสิปวยมาสะเขียนมาจนเสร็จเลยอ่ะอาสาช่างได้สิจนน่ะอ่ะอาสาช่างนะอ่ะจ้วยอ่ะหมอบอ่ะบาโลอ่ะที่พยาธิอย่าเอาเมมุกูลูชิมิพยาธิสิโกโตဝင်တယ်လဲဟုတ်ဝင်တယ်သူများကြီးอ่ะကိုပကံเทဟိုရီပတ်ဝင်လုံးလုတ်လိုက်မြင်ဒါပေမဲ့ဝင်လုတ်မရတဲ့အရာတော့ဖျားသခင်ရဲ့အစာပေါ့တော့ဟာလေလုယာအဲ့ဒါအဲ့ဒါဆက်လေးရဲ့ကျွန်တော်အစာဆောင်တော့ဖျားသခင်ကအများကြီးပေါ်ပြတယ်
ကိုအင်တာအက်တဲ့ serious ဖျားကိုကျွန်တော်အကျွေးမယ်အစာရှောင်းနေဆိုတာလဲကိုကိုကိုလုံးဝညင်းပယ်ပြီးဖျားသခင်ရှိကိုတိုးဝင်တာပါဖျားကိုအစာရှောင်းဆန္ဒပြတာမဟုတ်ပါဘူးဖျားကိုအလွန်လိုချင်ပြီးဖျားရဲ့လမ်းပြမှုကိုလိုချင်တဲ့အတွက်ကြောင့်လောက်တာဖြစ်တယ်ဒါကြောင့်ဖျားနဲ့တွားလာတဲ့အခါမှာအောင်မြင်မှုကြီးမားလေလေဖျားနဲ့တွားရည်နီးလေလေအိုးနီးလေလေပဲတချို့ကကာမဂုဏ်ခံစားမှုတောင်းတဲ့အခါနည်
ကျွန်တော်ကလည်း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 
ချင်းအဖြစ်လာတယ်လို့ပြောတော့အဲ့ဒီဂါနမှာလည်းကျွန်တော်နဲ့အချင်းယူခဲ့ရတဲ့အချင်းလေးတွေရှိတယ်။နောက်သူ့ကိုဖျားဖော်ပြထားတယ်။အဲ့ဒီမှာသူ့ကိုတီဆောက်မဲ့ဟာတွေကြီးပဲသူနားထောင်မယ်။ယုံကြည်ခြင်း series တွေဆိုရင်လည်းပဲနော်ဆရာပေါင်းစုံကနေပါလားကျွန်တော်လည်းဒီမှာ series တစ်ခုအနေနဲ့သင်ခဲ့မှုတယ်ကျွန်တော်တော့မှမထင်တော့ပါဘူး။ဟိုးတော့ကြာလာပြီပေါ့။အဲ့လာဒီကိုသူအကြည့်ချက်ပြန်နားထောင်တယ်။ပြီးတော့ဟိုးဆရာဒီဆရာလေးနော်တကယ်အောင်မြင်သူတွေရဲ့ယုံကြည်ခြင်းနဲ့ပတ်သက်တဲ့ဟာတွေသူကစုဆောင်းနေစုဆောင်းနေစုတယ်စုတယ်သူ့ထဲမှာထည့်တယ်ထည့်တယ်သူရဲ့ image ကိုသူကပြုတ်ပြင်းနေတာပုံတင်းနေတာအဲ့ဒါလေးတစ်ချက်ပြီးတော့မှအဲ့ဒီဟာပေါ်မှာအစာရှောင်ခြင်းနဲ့ဘုရားကိုချင့်ကပ်ခြင်းတနေ့ကိုဟလာနှစ်နာရီဝင်းခြင်းနော်အလုံးစုံနဲတဲ့အခေါက်ဆိုတော့တနေ့ထက်မရောဘူးနော်နှစ်ခါနှစ်နာရီတစ်ခါတစ်ခါသုံးနေတစ်ခါတစ်ခါဆိုတနေ့ကိုမဲ့တခြားဟာမရှိဘူးဆိုရင်ဘုရားနဲ့သူကမြုပ်လိုက်ပြီးတော့မှအဲ့လိုပဲသူကနေခြင်းကသူ့ရဲ့ဝိညာဉ်ရဲ့ယုံကြည်ခြင်းနော်အဲ့ဝိညာဉ်ရဲ့ energy ကိုသူကတိဆောက်နေတာဖြစ်တယ်အဲ့ဒါလူတိုင်းလုပ်လို့ရတဲ့ကိစ္စဖြစ်တယ်အမေဒီကနေ့ဖယားသားသမီးတွေမဟုတ်တဲ့သူတွေတောင်မှအဲ့တည့်ရဲ့သဘောထားကိုနားလည်ပြီးသူတို့ဒီဝိညာဉ်ရဲ့ဥစ္စာကောင်းကင်ဘုံရောက်တာမရောက်တာကတော့ခရစ်တော်အားဖြင့်ပဲတို့တော့ဒီလောကအသက်သာမှာသူအောင်မြင်ဖို့ရအတွက်ကကျွန်တော်တို့ခရစ်ယာန်တွေထက်တောင်မှအဲ့ဒီ principle ကိုနားလည်ပြီးသူတို့ကိုသူတို့ပြုတ်ပြင်းထိမ့်သိမ်းပုံသွင်းပြီးတော့မှလုပ်တဲ့သူတွေကအောင်မြင်သွားကြတယ်လေဒီလောကမှာအောင်မြင်ပါတယ်ဆိုတဲ့လူတွေကအလကားအီယိုယိုနဲ့နေထိုင်နေအောင်မြင်တဲ့လူမဟုတ်ဘူးဒါကြောင့်ကျွန်တော်ရဲ့ prosperity teaching လဲနောက်ပိုင်းမှာဆိုတော့ကျွန်တော်ပြန်ထည့်မယ်ကျွန်တော်အဟောင်းတွေထည့်မှလည်းပြန်သွားပြီးနားထောင်ချင်ရပါတယ်နောက်ကျွန်တော်ပြောချင်တာကအဲ့လားအစာတွေလေနော်အဲ့လားကိုယ့်ဟာနဲ့ကိုယ်ကျွေးချင်တယ်ဆိုတော့ပြင်ဆင်တယ်ပြင်ဆင်ပြီးတော့ तू ကလုပ်ငန်းတဲ့ကိုဝင်လိုက်ပြီး9လကျော်လောက်ပဲရှိသေးတယ်ဒီ6လမှာသူရဲ့အဖွဲ့ကြီးကတကယ်အမေရိကတစ်ခွေမှာတော်တော်ကြီးတဲ့ဖွဲ့ပါပဲအဲ့ဒီမှာသူ့ရဲ့ national အတိုင်းအတာအရာကိုသူကထိတ်အထိကိုသူကရောက်သွားတယ်အာမင်အဲ့လိုအထိရောက်သွားတဲ့အခါမှာကျွန်တော်ကဖယားကိုယုံတယ်ဖယားသားသမီးတွေကတန်လို့ဖြစ်ရမယ်နော်ကျွန်တော်တို့ဖယားယုံတယ်ဖယားကိုအားကိုးတယ်ဖယားအတွက်အလုံးပေါ့လေစက်ကပြီးတော့မှတကယ်ကိုသူလှုပ်ဆောင်တဲ့အခါမှာပူတောင်းတဲ့အတိုင်းအတာအတွင်းမှာအဲ့လိုအထိချင်းမြင့်ပို့ဆောင်သွားပြီးတဲ့သူရဲ့အော်ရင်ချင်းကိုကျွန်တော်တို့အနေနဲ့ဝါကြောဖို့မဟုတ်ဘဲနဲ့ဖယားအဖြစ်ကျွန်တော်တတ်နေတယ်ခုနပြောသလိုပေါ့အရင်တော့ तू စေယုံမှာလုပ်တယ်စေယုံမှာလုပ်တယ်ဟာအဲ့ဒီဂျာတဲ့ကလည်း तू မရမက तू ကပေါ့လေပါဝင်တယ်ဒါပေမဲ့ဟာလာအဲ့ဒီအခြေအနေကနေပြီးတော့မှခုနပြောတယ်နော် तू ပညာအခြေခံလည်းမများလာပါဘူးပေါ့နော်ကျွန်တော် college college degree college ကတော့ပြီးသွားတယ်ဟိုဟာ third year လာအဲ့ဒီတော့ပြီးတော့မှဟာလာဘွဲ့မရလိုက်ဘူးနော်သို့တော်လည်းပဲ
พยาศีเนี่ยพยาญาณบาไม่สู้อาเมนพรีสโลอ่องเนี่ยในสุราลีกูตุยแต่ตาอาเพอะไอ้อะชีฟเมนต์ย่าลาลีนี่เนเน่เปียวไปบ่อ๋อฮู้พี่ฮู้พี่เนี่ยเอ๊ะจนเราคนละอดวินบ่เนาะอืมอมานะดาอะชีฟเมนต์เนี่ยฉ่อละอดวินบ่จนเราฉ่อละอดวินลุกดาเนี่ยตะเมียดิตะนิดลุกได้หาแท้จนเราอุตส่าห์ญาเลยดิอืมแล้วจนเราโหตะคาหัวสุปี้ป่วยมาจนเราตะติคันตะลุ ကျွန်တော်ရုပ်ကြည့်ခြင်းနဲ့အတွက်ကျွန်တော်အယူအမူပဲကျွန်တော်တကယ်ယူမှုတာဖျားသခင်အဲ့ဒီအချစ်မင်းရတာလည်းဘာလဲဆိုတော့အဓိကကေတင်ခြင်းလေသခင်ယေရှုအားလုံးပါဝါအားလုံးရှိတဲ့သခင်ယေရှုကျွန်တော်တို့အထဲမှာအသက်ရှင်တာလေကျွန်တော်အသက်ရှင်တာမဟုတ်တော့ဘူးသူကကျွန်တော်တို့အထဲမှာအသက်ရှင်တာကျွန်တော်တို့ကသူ့ရဲ့အထဲမှာသခင်ယေရှုရဲ့အထဲမှာအသက်ရှင်တော့ကြီးမားတဲ့ဖျားသခင်ကကျွန်တော်တို့အထဲ
ဆိုကျွန်တော်ကျွန်တော့်ရဲ့ခွန်အားနဲ့ကျွန်တော့်ရဲ့အဆွင်းအတာကျွန်တော့်ရဲ့အဆွင်းနဲ့ဆိုလုံးဝမဖြစ်နိုင်တဲ့အရာတခုဒီကအရာဒီကဒီအရာတွေပဲဒီဟာတွေမြင်တဲ့အခါမှာကျွန်တော်မနစ်ထတဲ့အခါကျွန်တော်မျက်ရည်တောင်ကျပြီးတော့ကိုရောကြီးကျေးဇူးတင်တဲ့အကြောင်းပြောတယ်ကိုရောကျွန်တော်အထင်းမှာအသက်မရှင်ဘူးဆိုလို့ရှိရင်ကျွန်တော်ဒါဒီရမှာမဟုတ်ဘူးဆိုတော့ကိုရောကိုပဲကျွန်တော် အထူးသဖြင့်ဟိုကြီးစုတော့ကျွန်တော်အမေရန်ချီးမွမ်းတာရှိတယ်ပြောကျွန်တော်နည်းနည်းပြချင်တယ်ပြပါလားပြပါအောင်ပြပါအောင်အာဆိုတော့ပထမဆုံးကတော့ကျွန်တော်တို့personal ဒါရောင်းအားလဲအများဆုံးလို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ချီးမြှောက်တာဖြစ်တယ်ဒါဘုရားဘုန်းတော်အတွက်ပေါ့နော်ဒါဟာလေလုယာဘုရားကျွန်တော်သူ့ရည်ရှိနေဆိုရင်မရနိုင်ပါဘူးဘုရားအားဖြင့်ဖြစ်နိုင်တာမရှိဘူးဆိုတာအကြောင်းပေါ့နော်ဆိုတော့ဒါတွေကလောကဝါကျွားနေတာမဟုတ်ဘူးနော်ဘုရားရဲ့မဆာချင်းကိုကျွန်တော်တို့ကဟိုဝင်ခံနေတာဖြစ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒုတိယအကြီးန
ยาทาดุโลไอ้แม่ยาทาดุโลปုံစံမျိုးเนี่ยသူ့ရဲ့တက်တာမှာယူပါယုံရထားဒုလို့အိမ်မဲ့ရထားဒုလို့ပုံစံမျိုးเนี่ยသူ့ရဲ့တက်တာမှာစပြီးတော့မှမချီတတ်လာဘူးသူ့ရဲ့ယူပါယုံသူ့ရဲ့အိမ်မဲ့ကိုစပြီးတော့မှသူတက်ဒေခံသူ့ညီအကိုတွေကသူသွားပြီးပြောမိရတဲ့နဲ့ဒုက္ခအဆရောလာပဲဒါပေမဲ့ဘယ်တော့ပဲဒုက္ခတွင်းနေပဲနေနေကျွန်တော်เนี่ยပေါ်ထိပါ့မှာလို့တော့လဲနောက်ဆုံးဖခင်ကသူ့အော
ဖះကိုယုံကြည်ပြီးတော့မှလူရှိသူရှိပြိတ္တရှိမှဒူးထောက်စုတောင်းပြီးတော့မှအားကစားလို့လုပ်တဲ့လူတွေလည်းတီးဖို့ပါလဲဟုတ်ကဲ့တဘိုးလာပါလားเนาะအခုနာမည်ကြောင့်ကျွန်တော်မေ့နေပြီပေါ့เนาะအဲ့ဒါပြီးရှိတဲ့နေရာမှာဖះရဲ့မဆာချင်းကျွန်တော်တို့ခံရတယ်ဆိုတာကိုကျွန်တော်တို့တကယ်တက်တည်ခံပေးခြင်းဖြစ်တယ်အာမင်ဟုတ်တယ်ဟုတ်တယ်အဲ့တော့เนาะနောက်ပြတစ်ခုရှိသေးတယ်နောက်ထပ်တစ်ခုရှိသေးတယ်ဒါနည်းနည်းကြည့်ရဲဆိုတော့ပုံမှန်လေเนาะအော်ဟုတ်ပြီဟုတ်ပြီကဲဒါ MVP လို့ခေါ်တယ် most valuable player most valuable player ဟုတ်ပြီအဲ့တော့တကယ်အကြီးအကျယ်ပေါ့အဖူးတန်ဆုံးပေါ့เนาะ player အကောင်းဆုံးဖူးထိုက်တန်ဆုံး player အဖြစ်ကျွန်တော်ချီးမြှင့်တာဖြစ်တယ်ပြောကြည့်လို့ချီးမွမ်းတာ district leader ဆိုတာကျွန်တော်တို့လုပ်ငန်းဒီ company မှာအဆင့်အနည်းဆုံးလေအဆင့်အနည်းဆုံးဆိုချင်တာက beginner beginner အဆင့်လောက်ပဲရှိတယ်ဘုရားတကယ်ကောင်းမြတ်တာ
the beginner လောက်မှာတော့မှကျွန်တော်ဟို national အတိုက်အတန်နဲ့ကျွန်တော်ချီးမြှောက်တယ်ဆိုတော့အရာကတော့လူနဲ့လုံးဝမတတ်နိုင်တဲ့အရာတစ်ခုပဲဆိုတော့ကျွန်တော်အဲ့အတဖျားသခင်ကိုကြီးဖျားသခင်ရဲ့ကြီးတော့အလွန်ပဲချီးမွမ်းတယ် level တိုင်းမှာเนาะဘုရားရှင်ရဲ့မဆာမှုကြောင့်เนาะဟုတ်တယ်ဟုတ်တယ်ဟုတ်တယ်Amen. Amen. တော့ဒီကိစ္စတွေမှာသူ့အတွက်တွေမကဘူးအများကိုသူကမဆနိုင်တဲ့အပေါ်မှာလည်းချင်းမချင်းခါတာဖြစ်တယ်။အဲအဲ့ဒီတော့ကဲဟုတ်ကဲ့ကိုရှေ့မှာနော်။အင်းဟင်းရှေ့မှာဒီအနာဂတ်မှာဘယ်လိုယူပောင်းနဲ့ဘယ်လိုဥတည်မှုနဲ့နော်ဘယ်လိုပန်းတိုင်နဲ့ဥစ္စာလှုပ်ဆောင်မယ်လို့ဟောပြင်ဆင်ထားပါတယ်လေ။အဲအာဟုတ်တယ်အလုံးကိုအပီးချင်တယ်ကျွန်တော်ဗမာပီတာဗမာပီတာကြီးဗမာတွေကကျွန်တော်ဆိုဘာမှမလုပ်နိုင်ဘူးလို့ထင်တာလေဒါပေမဲ့ကျွန်တော်အသီးခေါ်ကပါလဲဆိုတော့ဗမာပြည်မှာတည်င်းစာတိုက်ကနေတည်င်းစာယူပြီးတော့လမ်းပြီးမှာရောင်းနိုင်တဲ့လူတယောက်က USA ရောက်တဲ့အချိန်မှာတတိဖြစ်နိုင်တယ်မီလီယံနာဖြစ်နိုင်တယ်ကျွန်တော်ယုံကြည်တယ်ဆိုချင်တာဗမာပြည်မှာအရင်တောက်လို့ရတဲ့လူတယောက်က USA မှာစကားမတတ်ဘဲနဲ့အရင်မှုလုပ်ခဲ့ရတယ်နော်ဆိုတော့သူတို့မူနိုင်ကျွန်တော်တို့လည်းကောင်းတဲ့အလုပ်လုပ်တဲ့အရာမှာစီးပွားရေးလုပ်တဲ့အချိန်မှာကျွန်တော်တို့လည်းကောင်းကောင်းလေးလုပ်နိုင်တယ်။အာမင်။ဆိုတော့ပညာတတ်တာပဲဖြစ်ဖြစ်မတတ်တာပဲဖြစ်စကားတတ်တာပဲဖြစ်မတတ်တာပဲဖြစ်ကိုဟာကိုယုံကြည်ဘုရားသခင်ကိုယုံကြည်အားကိုးလို့ရှိရင်ကျွန်တော်လည်း businessman ဖြစ်နိုင်တယ် millionaire trillionaire ဖြစ်နိုင်တယ်ဆိုတော့ကျွန်တော်အယံခွန်အားပေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကြည့်ပါကျွန်တော်ဘာမှမဟုတ်ပါဘူးဒါပေမဲ့အထင်းမှာရှိတဲ့သခင်ယေရှုကလှုပ်ရှားခြင်းတော်ဖြစ်တယ်ပြောကျွန်တော်ရှိစမှာကျွန်တော်အောင်မြင်ချင်းရဖို့ကတော့ကျွန်တော်တို့ကျွန်တော်အရင်နဲ့ကျွန်တော်ခံယူတာကဒီအောင်မြင်ချင်းဆိုတာတကယ့်အောင်မြင်ချင်းအစ်စ်ကကျွန်တော်တို့ကျွန်တော်နေရာမှာအခုဟွာစုဒီလေးခုရတယ်ကျွန်တော်နေမှာလူတယောက်နှုတ်မြန်ကျွန်တော်ရဲ့ teammate ဒီကျွန်တော်ရဲ့အတီးဒီကျွန်တော်ရဲ့တငယ်ချင်းဒီကျွန်တော်နေရာမှာထားနိုင်ဖို့အတွက်ကျွန်တော်ဆွန်းဆောင်နိုင်မယ်ဆွန်းဆောင်နိုင်လို့ရှိရင်ကျွန်တော်အများကြီးတူတဲ့အောင်မယ်လို့ကျွန်တော်ထင်တာလေဒီ mindset ကလည်းကြီးကြီးတယ်ကျွန်တော်အချင်းချင်းနေကြမှာမဟုတ်တချင်းချင်းချီးမြှောက်ကြမှာဘာလို့လူတယောက်ကိုကျွန်တော်အိမ်မက်ပြီးလို့ရှိရင်ကောင်းတဲ့အိမ်မက်ပြီးလို့ရှိရင်ဘုရားသခင်ကကျွန်တော်တို့ထပ်ပြောအိမ်မက်ပေးတယ်လေအာမင်လူတယောက်ကိုချီးမြှောက်မယ်လူတယောက်ကိုမတင်မယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ကိုမတင်ရမှာလေဆိုတော့အဲ့ဟာကျွန်တော်ရဲ့ secret ဖြစ်တယ်ကျွန်တော်နောက်ထပ်အောင်မြင်ဖို့အများကြီးကျွန်တော်ဟိုပြောလဲနေဘာဖြစ်လို့လဲများများကူညီနိုင်ဖို့လဲကျွန်တော်ကြိုးစားတယ်အရန်ကျေးဇူးတင်တယ်အာမင် hallelujah ကဲနည်းနည်းအဆုံးသတ်ကလေးမှာကျွန်တော်တို့နေကုန်းမချုပ်ခင်ဘာထပ်ပြီးမှခြင်းတယ်ဘာပြောခြင်းတယ်အာဘာပြောချင်လဲဆိုတော့ကျွန်တော်အရာခတ်တင်းဟာခုနပြောသလိုခတ်တင်းတို့အရာတို့ဒီကိုရောအထဲက၎င်းကိုရောအားဖြင့်၎င်းကိုရောအဖူအလူမှာ၎င်းဖြစ်ကြတယ်ဆိုသလိုပေါ့နော်ခတ်တင်းတို့အရာတော့ကိုရောထံကလာတာဖြစ်တယ်ဆိုတော့ပညာချင်းပဲဖြစ်ဖြစ်ကျွန်တော်ဘုမာပြဒီမှာရောက်တာတွေဖြစ်ဘုရားသခင်ကျွန်တော်ဆီကလာတာဖြစ်တယ်ဘုရားသခင်ဆီကလာတာဖြစ်တယ်မတူတဲ့လေကူရောအားချင်း၎င်းနဲ့ကူရောအသက်အလူငါ၎င်းဖြစ်ကြတယ်ဆိုတော့အရာခသိန်းဟာဖျားအသက်ပဲဖြစ်တယ်ဆိုတော့အာမငယ်နဲ့ဖြစ်တဲ့အရာနဲ့ကို့မှာကို့လက်ထဲမှာရှိတဲ့အရာနဲ့ဖျားတခင်နမိတ်လက္ခဏာပြတ်ချင်တဲ့ဖျားတခင်ကျွန်တော်ရှိမှာရှိတယ်ဆိုတော့အခုပြိတ္တတည်းလေပညာမတတ်ပြီမဲ့ပညာတတ်ရင်တတ်မတတ်ရင်လည်းစီးပွားရေးလုပ်ငန်းရှင်တွေဖြစ်နိုင်တယ်ဆိုတာမိမိကိုယ်ကိုယုံကြည်စေခြင်းနဲ့Hallelujah. Praise the Lord. ပညာတတ်မယ်ဘုရားကောင်းကြီးပေးနိုင်တယ်။ပညာမတတ်ဘူးညီတူညီမျှဘုရားသခင်ကကောင်းကြီးပေးနိုင်တယ်။ကောင်းကြီးပေးနိုင်တယ်။ဘလို့အနေထားမှာပဲဖြစ်ဖြစ်ဒီကနေ့ကျွန်တော်တို့ကိုတိုးတက်စေတဲ့သူကျွန်တော်တို့ကိုချီးမြှောက်တဲ့သူကျွန်တော်တို့ကိုအောင်မြင်ခြင်းကိုပေးတဲ့သူနောက်ပြီးတော့ကျွန်တော်တို့ကိုလည်းတကယ်အောင်မြင်စေခြင်းတဲ့သူက Hallelujah. ကျွန်တော်တို့ရဲ့အဖေကြီးဖြစ်တဲ့သာဝရဘုရားဖြစ်တယ်။ Amen.နော်ဒါပဲသာဝရဘုရားကိုတိလိုက်ယုံလိုက်ယုံလောက်လေးနဲ့တော့အားလုံးကအော်တိုမက်တစ်မဖြစ်ဘူးဘုရားကချပေးထားတဲ့ principle တွေနီးနာတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကစနစ်တကျလိုက်ယူပြီးတော့မှကျွန်တော်သွားကြဖို့ပဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကကယ်တင်ခြင်းရှုံးလားမရှုံးလားယေရှုတော်ကလုံလောက်သားမလုံလောက်လားညင်းကြရမလိုပါဘူးယေရှုတော်နဲ့တစ်ဖြည်းဖြည်းနဲ့သွားတဲ့လူကနော်
အဆုံးမှာဘုရားသခင်ကိုလည်းမျက်နှာသာရစေတဲ့လူဖြစ်တယ်။ဟာလေလုယာ။သူရဲ့အောင်မြင်ခြင်းပေါ်မှာဘုရားသခင်အသေးမွားပါပဲလို့အပိုင်းကနေတချို့ကြောက်လားဘာလို့လောကဟာဒီစိတ်တွေလာပြနေတယ်လို့ပြောပါလိမ့်မယ်။ကောင်းကင်ဘုံမှာလည်းပဲခရစ်တော်ဘုရားကျွန်တော်တို့ကိုဆုလက်ဒီစိတ်တွေပေးတယ်ဆိုတာမမေ့နဲ့။ဒါလေးကအမြင့်သဘောမျိုးဖြစ်တယ်။ခင်ဗျားတို့အရောက်တိုင်းကိုဘုရားသခင်ကပေးခြင်းနဲ့။
Dajak to Nuruku, Akantamashi, Gongji Beach in the organization at Piatakin Pite. Amen. Praise the Lord. Piatakin, Gongji, Bivasi. Amen. And a suit of no. She never chased to dinner, not half power jarred for the Padmi and Yop Dango. Put all came at the Kanche. The general interact look check can be drama. ตรุโกสกาပြောပါခွန်အားပေးပါချင်းမြောက်ပေးပါအာမင်ဟာလေလုယာဟာလေလုယာဟာလေလုယာပါရှိတည်တည်ဟုတ်ကဲ့ကျွန်တော်တို့အထဲမှာတချို့လဲစိတ်တကြအားငယ်နေတယ်လို့ရှိတယ်အဲ့ဒီစိတ်တကြအားငယ်ခြင်းမှာခင်ဗျားတို့သွားပြီးတော့မှာမစိန်ထားနဲ့အဲ့ထဲမှာနော်အာမင်ကျွန်တော်ခင်ဗျားတွေဘုဆောင်မှုရတယ်ဟာလေလုယာအဲ့ဒါကြောင့်ခင်ဗျားတို့ဘာလုပ်ရမလဲအဲ့ဒီခါမှာဖျားနိုင်ပဲနှစ်လိုက်ပါဖျားခြင်းမှာ
ကျွန်တော်တို့ကမှတ်တင်ပေးမယ်ဖရားဖြစ်တယ်။အာမင်။တကားခေါက်နေတယ်ဖွင့်ပေးပါတဲ့။ကျွန်တော်တို့ဘက်ကဖွင့်ပေးလိုက်ကိုကိုယ်ရဆုံးဖြတ်ခြင်းဖြစ်တယ်။ပြင်းစရာမလိုဘူး။နော်ရှိတဲ့အတိုင်း ဖွင့်ပေးလိုက်ပါသူနဲ့ကိုတော်ကကျွန်တော်နဲ့အတူလာစားမယ်ပြီးတော့ကျွန်တော်တို့ကလည်းသူနဲ့အတူစားမယ်အတိတ်ဘယ်ကကျွန်တော်တို့ရှိတဲ့အဆင့်ကိုကိုတော်ကဆင်းလာပြီးသူ့ကိုပဲကျွန်တော်လက်ခံဖို့လိုတယ်အဲ့ဒီကနေပြီးကိုတော်ကသူ့အဆင့်ကိုပို့ဆောင်တော့မယ်ဘုရားသခင်ဖြစ်တယ်ဒါကြောင့်မလို့ခင်ဗျားတို့အာမင်နေပါနဲ့ယေရှုရှင်ဖခင်ကိုတော်ကိုယေရှုတင်တယ်ကိုတော်ကိုတော်ရဲ့ဝိညာဉ်
ကိုယ်တော်တိုင်ကျွန်တော်ကျမတို့ရဲ့အသက်တာအတိအကျပြည့်ချီးမြှောက်တော်မူပါမယ်အကြောင်းယေရှုနာမ၌ဆက်ကဆုတောင်းချပါ၏အာမင်အာမင်ကြောက်တိုင်းယေရှုတင်နေအာမင်ဒီမှာသူ့ရဲ့အီးမေးလ်ကိုလည်းကျွန်တော်ပေးထားတယ်မဲလို့ဆက်တိုက်ရက်ကိုလည်းနော်ဆက်သွယ်လို့ရတယ်နော်ကျွန်တော်တို့ရဲ့အဲ address mailing address လည်းပေးထားပါတယ်အီးမေးလ်လည်းပေးထားပါတယ်ဆက်သွယ်ပါဆက်ပြီးဆုတောင်းပေးကြပါဆုတောင်းပေးရလို့လည်းတ